ကျွန်တော်အဲ့လိုအဆင်နဲ့ကိုတင်လာပြီဆိုအာလုံးဝထိုင်ကောင်းထားကြီးသွားတာအရေဘူးကန်နာရေဘူးရေပြစ်လိုက်တာလောအောင်မဲ့ခန့်နဲချမ်းတယ်လောပါပါဘောနော်ကျွန်တော်ဘလို့ညာပဲဆိုအဲ့လိုမပြောဘင်းအဲ့ရကောမန့်နေငါအတင်ပါရင်များပြောတာပြီလဲဒီလိုက်ဖတ်အာနဲ့နောက်ကြရရတဲ့ပို့ပြီးအိတ်တန်ပို့နောက်ကြပါပြီးတော့ကျွန်တော်အိတ်နာအာဆင်နယ်ဆောင်းနဲ့ပဲအိတ်တန်ခင်ဗျအာဆင်နယ်ဆောင်းမဟုတ်ရင်ကျွန်တော်အဲ့လိုမပြောကျွန်တော်ဒီဆောင်မှာနှွေးထွေးမှုပေးစေရပါနော်အဲသူ့ကိုခြုံလိုက်တာနဲ့အာနှွေးဝလို့ပဲကျွန်တော်ရှူတင်သွားအောင်တော့မှအဲ့လိုနေမှာထွက်ရင်ကျွန်တော်အာဆင်နယ်ဆောင်ကြီးယူသွားရင်အေးနေတာဘလောက်ပဲအဲ့အဆောင်ကတားကြီးမအေးနေတာမှအဲ့ဒါကြီးခြုံပြီးမဲ့အိတ်တာတော့ကျွန်တော်နှွေးထွေးစေရလို့ခံစားရခင်ဗျအားကြီးအဲကျွန်တော်ကတော့အာဆင်နယ်ဖန်ပါနော်အာဆင်နယ်ဖန်ဟုတ်အဲကျွန်တော်ကြာပြီးခင်ဗျကျွန်တော်ဟိုးငငယ်လေးတည်းကကျွန်တော်အာဆင်နယ် website ကြည့်ရဆိုရင်2003လောက်ထဲ site ကြည့်ရအဲ့ကလေးကအဖေကလည်းအာဆင်နယ်ကိုအရင်ကြည့်ရဆိုတော့ကျွန်တော်ငယ်တဲ့အာဆင်နယ်ဘွဲ့ကြီးကြည့်ပြီးတော့အာဆင်နယ်တဲ့အရင်ကြိုက်သွားခင်ဗျဟုတ်ဟုတ်တယ်ခင်ဗျအမိုင်းဖန်တကဘာလုံးမှလည်းအများဆုံးပဲဟုတ်ကဲ့ခင်ဗျအာဆင်နယ်ကိုဘာလို့ကြိုက်သွားလဲဆိုတော့အာဆင်နယ်ကအဓိကအရင်ကကျွန်တော်တို့ဒါအာဆင်ဝင်းကားခင်ဗျပေါ့နော်အရင်ကစားပုံအရင်လာရသူတို့ကတစ်ချက်ထိကစားဆိုတော့ကျွန်တော်အဲ့ဒါကိုကြိုက်သွားတာပြီးတော့ကျွန်တော်2003 2004မှာကျွန်တော်ရှင်းပွဲမရှိဖလားရသွားပေါ့နော်ပြီးတော့ရွှေဖလားရသွားတယ်အဲကျွန်တော်အဲ့ဟန်နေအာတအားကြိုက်သွားအာကျွန်တော်ကကြည့်နော်အမြင်နဲ့ကျွန်တော်မီတာစနဲ့ကြည့်ပြတယ်များအခုဆိုအဖေနဲ့အကူနဲ့အတူတူကြည့်ရပါဘောနော်အခိုင်းရကြောင့်ညီလေးလည်းလာကြည့်တယ်ကျွန်တော်အဲ့လိုအာဆင်နယ်ကိုတင်သွားပြီဆိုအာလုံးဝထိုင်ကောင်းထားပြီးကြီးသွားတာအရေဘူးကန်နာရေဘူးရပြစ်လိုက်တာအဲ့လိုအောင်မဲ့ခန့်နဲချမ်းတယ်ပါဘောနော်အဲကျွန်တော်ကအန် YouTube တယ်လို့ပြောလို့ရတယ်ခင်ဗျအဓိကအာဆင်နယ်ပွဲဆိုကျွန်တော်ဘလောက်ပဲနောက်ကြကျွန်တော်ထားကြည့်တယ်အာဆင်နယ်ရှုံးရင်လည်းကျွန်တော်မနေနိုင်ဒါ interview မှာကျွန်တော်ဖြေတဲ့ affirmation ကျွန်တော်ဘလို့ညာပဲဆိုအဲ့လိုမပြောဘင်းအဲ့ရ comment နေငါအတင်ပါရင်များပြောတာပြီလဲ like ဖတ်အာနဲ့နောက်ကြရရတဲ့ပို့ပြီးအိတ်တန်ပို့နောက်ကြောနိုင်ဝိုင်းတော့အာနိုင်ဝိုင်းက comment ဖတ်တာပဲမရောက်အဲ့ဒီဟာငါတို့အတင်ချီချူလာလာပါတယ်ကျွန်တော်ခံရမှာဆိုကျွန်တော် Arsenal ဟောပါတော့ Arsenal logo နဲ့ဒီတိုင်မှာကတ်တဲ့တက်တာဟာကျွန်တော်အဲ့ဒါကိုချိန်ထားတယ်ပြီးတော့ Arsenalflag ကိုကျွန်တော်ချိန်ထားတယ်ပြီးတော့ကျွန်တော်အိတ်နာအာဆင်နယ်ဆောင်းနဲ့ပဲအိတ်တာခင်ဗျအာဆင်နယ်ဆောင်းမဟုတ်ရင်ကျွန်တော်အိတ်လို့မပြောငငယ်ရောလို့မဟုတ်နောက်ပိုင်းမှာကျွန်တော်ပို့ဆိုးလာပါတော့အမေရှိရောငငယ်ရောအဲ့လောက်ကြီးမဟုတ်သေးတယ်ဒါပေမဲ့ခုနောက်ပိုင်းကပို့ပြီးအာဆင်နယ်ဟာပို့ပြီးစုဖြစ်တယ်ခင်ဗျဟုတ်ဂျာစီဆိုလည်းကျွန်တော်မှာအကုန်လုံးအိမ်ခွင်းအဝေးခွင်းတတိယဂျာစီအကုန်လုံးရှိရခင်ဗျဟုတ်ဒီအာဆင်နယ်တဲ့ကပဲလားအာဆင်နယ်ဆိုရင်တော့ကျွန်တော်ဆာကာကိုချိန်တယ်ခင်ဗျဟုတ်ကဲ့ခင်ဗျာကျွန်တော်ဘလုံးအရင်ယူသက်တယ်ခင်ဗျာပြီးတော့ဒီလိုအလုပ်အားရတဲ့အချိန်တွေမှာဆိုအပတ်တိုင်းလေးကျွန်တော်ဘလုံးကံပြတယ်ခင်ဗျာဟုတ်အဲပြောတော့ပါအကုန်လုံးကြိုက်ပါတယ်ဒါပေမဲ့အာဆင်နယ်ကတော့အချစ်ဆုံးပေါ့ဒါဘလို့ပြောမလဲကျွန်တော်ဒီဆောင်မှာနှွေးထွေးမှုပေးစေရပါနော်အဲသူ့ကိုခြုံလိုက်တာနဲ့အာနှွေးဝလို့ပဲကျွန်တော်ရှူတင်သွားအောင်တော့မှအဲ့လိုနေမှာထွက်ရင်ကျွန်တော်အာဆင်နယ်ဆောင်းကြီးယူသွားရင်အေးနေတာဘလို့ပဲအဲ့အဆောင်ကတားကြီးမအေးနေတာမှအဲ့ဒါကြီးခြုံပြီးမဲ့အိတ်တာအဲ့ကျွန်တော်နှွေးထေးစေရလို့ခံစားရခင်ဗျအားချောင်းဘူးအချောင်းဘူးတယ်အာမင်းတို့တင်ရကျွန်တော်တင်ဆိုအရင်ကအရင်ရှုံနေလေအားချောင်းမင်းတို့ချားတင်ကိုပြောင်းအားပေးလိုက်ပါဒါပေမဲ့ရအောင်ကျွန်တော်ဘလောက်ဘလို့အချိန်နေပဲဖြစ်နေပါစေဒီအသင်းကိုကျွန်တော်ကဘလို့ရမလဲနှလုံးသားနဲ့ယင်ပြီးတော့ချစ်ခဲ့ပြီးဆိုတော့ဒီအသင်းတသက်လုံးကျွန်တော်တင်ရထိအားပေးပါမှာရှိရခင်ဗျကျွန်တော်ဒါကတော့ဟိုဘလို့ပြောမလဲအရင်ဖြစ်ချင်တဲ့ကျွန်တော်ရဲ့အိမ်မက်တစ်ခုပေါ့နော်ဒါပေမဲ့ဒါရဖြစ်ဖို့ကလည်းအာအစံနေလဲအများကြီးစုပါအောင်မယ်လေတို့တစ်ခါတစ်ခါကြည့်ရင်လည်းဘောလုံးပွဲစေးကပြီးဟိုတော့မှာဆိုတော့နေတာမဟုတ်အဲ့အတွက်ဟိုစုပါအောင်မယ်လို့အဲကျွန်တော်စဉ်းစားထားတယ်ကျွန်တော်အခုအာဆင်နယ်ပွဲကိုကျွန်တော်ကိုယ်တိုင်ကိုကြပါတော့ဟိုမှာတွားပြီးအားပေးမယ်လို့နောက်ထပ်ဟိုလာမဲ့9နှစ်လောက်တွင်တော့ဖြစ်ရှင်တယ်ခင်ဗျာကျွန်တော်အဲ့လိုတွားပြီးအားပေးရှင်တယ်ခင်ဗျာအဲကျွန်တော်ငယ်လေးကတည်းကကျွန်တော်ငယ်လေးတည်းဆိုဟို9တန်း8တန်းလောက်ထဲရပါတော့အဲ့လိုအရန်တွားရှင်တာခင်ဗျာဟုတ်တွဲကြည့်ရင်လည်းအာရှောက်ပြီးတော့ဖတ်ကြည့်မယ်ပေါ့နော်တခွင်းလုံးပြီးတော့ဖလားရေးကြည့်မယ်သူ history ကြည့်မယ်ပေါ့နော်ကျွန်တော်အဲ့ရောက်ရင်တော့အဓိကအယောင်ငိုရှင်နေမှာရှင်းသေးတယ်အယံပျော်ပြီးတော့လေညည့်ရကြနေမှာရှင်းသေးတယ်အာကျွန်တော်အခုစင်ကယ်ပါခင်ဗျစင်ကယ်တယောက်တည်းပဲနေပါတယ်အခုအလုံးနဲ့ဒီပရိသတ်တွေအတွက်ကြိုးစားရမယ်ကျွန်တော်အားပဲရှိပါခင်ဗျအာဒါတော့ကျွန်တော်ကလည်းပရိသတ်ရှိမှပဲကျွန်တော်ဆိုတော့ရည်တည်လို့ရမှာလေအဲ့တော့ပရိသတ်တွေချစ်တာကိုအာသူတို့ချစ်ပေးလေးကျွန်တော်ကပို့ပြီးတော့ပျော်တယ်ပြီးတော့သူတို့တို့လည်းပို့ပြီးအများကြီးကြိုးစားရမယ်ဆိုတော့စိတ်ကိုပို့ပြီးဝင်နေခင်ဗျဟုတ်โอเคခင်ဗျအာကျွန်တော်အခုအနုပညာလုပ်ငန်းတွေကိုတောက်လျှောက်ပြန်လုပ်နေပါပြီလို့ကျွန်တော်ပြောရှင်ပါတယ်အာကျွန်တော်ရိုက်ထားတဲ့ series လေးထွက်လာရင်လည်းအားပေးကြပါအောင်လို့ကျွန်တော်ပြောရှင်ပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်